မင်္ဂလာပါရှင်ကျွန်မဒီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကမြေကြီးကြီးချင်း3ပေးချက်ထောက်ပြတဲ့စတဲ့အကြောင်းကိုဖော်ပြပေးကြပါရစေ2023ခုနှစ်ဇွန်လ28ရက်ဒီနေ့9နာရီချိန်ထောက်ပြချက်ရတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်တွေရနိုင်ရင်မြေကြီးဟာမိုးကောင်းမျိုးမှရင်းမျိုးရဲ့စွန့်ရင်ရှင်မန်းအောင်နှစ်ပေကမ်းမှရောက်ရှိနေပါတယ်အဆိုပါမြေကြီးဟာနောက်တရက်အတွင်းမှာရင်းမြို့ရဲ့စိုးရင်ရှိမှတ်ကိုရရှိနိုင်ပါတယ်။ဒါကြောင့်မိုးကောင်းမြို့အတွင်းမှာရှိတဲ့မြေကမ်းအနီးနဲ့မြေနှိမ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ဖို့အကြံပြုထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဇန်နဝါရီ28ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့ကပ်ပြည်ပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာမုတ်တုံလေးအားတင်းတင်းကနေအားကောင်းနေပါတယ်။မနက်ပိုင်းမော်တဲ့ချိန်ဒီခံမှန်းချက်ကတော့မကွေးတိုင်းဒေသကြီးမှနေရာကွက်ကြားစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်မှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်မှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြမော်တဲ့ချုံရွာပြီးနေပြည်တော်မှာဒေသလိုက်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးသရဲနိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်ရွှေရန်ရှာနှုတ်ပြည့်ဖြစ်ပါတယ်မြမပင်လေပြင်းမြမကံရန်တက်ရှောင်းတဲ့ကန်းတော်ပင်လေပြင်းလေးမှာတော့တခါတရံမိုးတက်လေပြင်းလေးကြာရောက်ပြီးတော့လှိုင်းတင်တဲ့ကနေလှိုင်းကြည့်ပါမယ်မိုးတက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်လှိုင်းမြေဟာမြမကံရန်တက်ရှောင်းတဲ့ကန်းတော်ပင်လေပြင်းလေးမှာ10ပေကနေ11ပေကရှိနိုင်ပါတယ်နောက်နေ့အတွက်ခမ်းမန်းချက်ကတော့ကိုတိုင်းဒေသကြီးရောက်တိုင်းဒေသကြီးအေရီတိုင်းဒေသကြီးသရဲနိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မိုးပြည်နယ်တွေမှာမိုးပူပါမယ်။နေပြည်တော်နဲ့နေတိုင်းအတွက်ကတော့နက်ပံမိုးတဲ့ချိန်ဒီခမ်းမန်းချက်ဟာမိုးတင့်တင့်ထေချုံကြပါမယ်။ရွှေရံရံနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်နေတိုင်းအတွက်ကတော့နက်ပံမိုးတဲ့ချိန်ဒီခမ်းမန်းချက်ဟာမိုးတင့်တင့်ထေချုံကြပါမယ်။ရွှေရံရံနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတိုင်းအတွက်ကတော့နက်ပံမိုးတဲ့ချိန်ဒီခမ်းမန်းချက်ဟာနေရာကွက်ကြားမိုးထေချုံကြပါမယ်။ရွှေရံရံနှုတ်80ဖြစ်ပါတယ်။ဒါမဲ့စနေတနင်္ဂနွေအလရရတဲ့အတွက်ကတော့မိုးလေဝသခံမှန်းချက်ဟာမန္တလေးတိုင်းဒေသကြီးမှာနေရာကျကျင်းနေပြည်တော်မှာနေရာစိမ့်စိမ့်နဲ့ရောင်းတိုင်းဒေသကြီးမှာနေရာအနှံ့ပြမိုးထစ်ဆောင်ရွာပါမယ်ရှင်စင်ကာပူမှာနှစ်ပေါင်း20အတွင်းမှာအမျိုးသမီးတအုပ်ကိုပထမဆုံးအကြိမ်ကွပ်မြတ်တဲ့ဆွဲအကြောင်းကိုဖော်ပြပေးကြပါရစေ။စင်ကာပူနိုင်ငံမှာနှစ်ပေါင်း20အတွင်းမှာပထမဆုံးအကြိမ်ဖြစ်တဲ့အမျိုးသမီးတအုပ်ကိုဇွန်လ28ရက်ဒီနေ့မှာကွပ်မြတ်ခဲ့တဲ့အကြောင်းတာဝန်ရှိသူတွေကအတည်ပြုပြောဆိုပါရစေ။စင်ကာပူနိုင်ငံသူအသက်55နှစ်အရွယ်စာရီတီဝေဂျမာနီဆိုသူအမျိုးသမီးကတော့2018ခုနှစ်မှာဘင်းပြူ30ဂရမ်ရောင်းဝယ်ဖောက်ကားမှုနဲ့အပြစ်ရှိကြောင်းတွေ့ရှိပြီးတဲ့နောက်အခုလိုကွပ်မြတ်လိုက်တာဖြစ်ပါရစေ။2018ခုနှစ်ဇန်နဝါရီလမှာကွပ်မှတ်တာချမှတ်ခံခဲ့ရတဲ့စာရီဒေဝီကိုဥပဒေအရတရားမျှတတဲ့လုပ်ငန်းစဉ်အပြည့်နဲ့ဆောင်ရွက်ခဲ့တဲ့အကြောင်းစင်ကာပူမျိုးရဲ့စေဝါဘျူရိုကထုတ်ပြန်ပါတယ်။စင်ကာပူထူတရားရုံးကသူမအပေါ်ကွပ်မျက်ချမှတ်ခြင်းအပေါ်အယူခံကိုလွန်ခဲ့တဲ့နှစ်အောက်တိုဘာလ6ရက်မှာပြင်ချခဲ့ပြီးတော့သမ္မတရဲ့လူငင်းချမ်းသာခွင့်အတနာခံစားတင်သွင်းမှုလည်းမအောင်မြင်ခဲ့ပါဘူး။2018ခုနှစ်မှာဘင်းပြူ50ကီလိုမောင်ခုကမှုနဲ့အပြည့်ရှိတဲ့အကြောင်းတွေးရှိခဲ့တဲ့စင်မှုနိုင်ငံသားမိုဟာမက်ဘင်အစစ်ကိုဇွန်လ26ရက်မှာကျိုးပင်းကွပ်မြတ်ပေးတဲ့နောက်၂ရက်အကြာမှာတဲ့စာရီဒေဝီကိုကွပ်မြတ်လိုက်တာဖြစ်ပါတယ်။စင်မှုနိုင်ငံဟာလူအဖွဲ့အစည်းကိုကာကွယ်ရန်ဆိုပါကမ္ဘာအပြင်ထံသို့မူရစ်စီဝါတိုက်ဖျက်ရေးဥပဒေတချို့ချမှတ်ထားတဲ့နိုင်ငံဖြစ်ပါတယ်။စင်ကာပူဥပဒေအရ6500ဂရမ်ဒါမှမဟုတ်ဘင်းပြူ15ဂရမ်ထပ်ပို့ပြီးတော့မောင်ခုကိုသူတွေအတွက်တည်တံချမှတ်ရမယ်လို့သတ်မှတ်ထားတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့စံစည်းကြပုံအရန်စံထောက်ရောက်မယ်လို့စံစဘာအသိချုပ်ကြေညာတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။နိုင်ငံတော်မြင့်တက်နေတဲ့စံစည်းတွေကြာစင်လာဖို့မြန်မာနိုင်ငံစံစဘာအသိကနေအရန်စံတွေထောက်ရောက်မယ်လို့ကြေညာလာပါတယ်။ကနအုပ်အနေနဲ့အကျိုးအကျဉ်25ရာခိုင်နှုန်းပါတဲ့စံတအိတ်ကို9000ကျပ်နဲ့ထောက်ရောက်မယ်လို့ကြေညာလာပါ။ဒါ့အပြင်အသိချုပ်အနေနဲ့စံစည်းနှုန်းတည်ငြိမ်ဖို့ရရှိဖို့ပုဂ္ဂလိကအခန်းကဏ္ဍကနေလိုအပ်တာတွေကိုဆက်လက်ဆောင်ရွက်မယ်လို့တတိပေးထားပါတယ်။ဒါအပြင်မြန်မာနိုင်ငံအနေနဲ့ပြင်ပကိုစံတင်ဖို့ဆိုရမှာလည်းပဲစနစ်တကျတွက်ချက်တင်ဖို့နေတာဖြစ်ပြီးပြည်ရင်းဖော်လို့မှုကိုဦးစားပေးနေတယ်လို့ဆိုပါရယ်ကောလာဟာလာတွေသတင်းမှားတွေကြောင့်စံကိုစွန့်ဆောင်ဝယ်ယူဖို့မလိုပဲလိုအပ်တဲ့လောက်ပဲဝယ်ကြဖို့ကိုလည်းစံသဘာအသိချုပ်ကပြည်သူတွေကိုမြစ်တာရက်ခံပါရယ်လူရက်တန်စားတွေစားတဲ့ကြားပုံစံတအိတ်ကိုတသိန်းကျော်အထိမြင့်တက်သွားတာဖြစ်ပါရယ်ရှင်ဆက်လက်ပြီးတော့အိမ်သုံး PNG gas တွေခွဲရန်ရရှိမှုနည်းလာတဲ့အတွက်လူတလောက်ဝင်မြောက်ဖြစ်နေတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။မိဖို့ကြောင့်သုံး LPG gas ကုမ္ပဏီတွေကခွဲရန်ရရှိမှုနည်းလာတာကြောင့်လူတလောက်ဝင်မြောက်ဖြစ်နေတယ်လို့လက်နေလက်ကရောင်းဆိုင်တွေထံကသိရပါရစေ။ရင်းစစ်မိမမှန်တာကြောင့်နေအိမ်နဲ့စားသောက်ဆိုင်တွေမှာ gas ဥတွေအသုံးပြုမှုပုံများလာတာဖြစ်ပြီး
လက်ရှိမှာ LPG gas တွေလူသလောက်ဝယ်ယူနိုင်ဖို့အခက်အခဲရှိလာနေတယ်လို့ဆိုပါရယ်အခုက gas ကပြတ်တလောက်ဖြစ်နေပြီးခွဲတမ်းမရတဲ့ကုန်ပြည်တွေလည်းများတယ်ဒါကြောင့်ဒီလကုန်ပြည်ရဲ့နောက်မှာဈေးလည်းထပ်တက်လာနိုင်ခြင်းရှိတယ်ငွေဈေးလုံးကလည်းပဲတက်နေတာဆိုတော့ဒါပေမဲ့ဒီလိုပြောလိုက်လို့သုံးဆွဲသူတွေအရင်ကြီးအဝယ်မကျန်းစေခြင်းမို့လုံးဝပြတ်တောက်သွားမှလည်းစိုးရင်ရတယ်လို့ gas lane နဲ့ကရောင်းဆိုင်ပိုင်ရှင်ကဆိုပါရယ်ပြည်ထဲမှာသုံးဆွဲနေတဲ့အိမ်သုံး gas တွေကိုမြန်မာအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကနေတင်သွင်းနေတာဖြစ်ပြီးလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံเจ้าငွေလဲစင်းမြင့်တက်မှုတွေကြောင့် gas ရရှိနိုင်ဖို့အခက်အခဲတွေကြုံတွေ့နေရတယ်လို့ဆိုပါတယ်။မြို့ပေါ်ကြောင်သုံး gas တွေဟာ group တွေမှာဈေးနှုန်းတွေမြင့်တက်လာပြီးတော့တပိတ်တာကို4500ကျပ်ဝန်းကျင်ကနေ5500ဝန်းကျင်ထိရောက်ရှိလာတယ်လို့သိရပါတယ်။ဒီလိုမြို့ပေါ်ကြောင်သုံး gas တွေဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလအတွင်းကတပိတ်တာကို8000ကျပ်ဝန်းကျင်ထိမြင့်တက်ခဲ့ပြီးတပြင်းပြင်းပြန်လည်ကျဆင်းလာခဲ့ရမှာ group တွေမှာပြန်လည်မြင့်တက်လာတာဖြစ်တယ်လို့သိရပါတယ်။အခုနောက်ပိုင်းမီးကမှန်တာမဟုတ်တော့ဘူးအချိန်လေးကပူရောင်ဆူလာတယ်ပြက်တာကပုံများနေတာဒီတော့ကမီးကိုမျောဖို့ပြီးတော့ချက်ပြုတ်ဖို့ကဘယ်လိုမှအဆင်မပြေပါဘူးအချိန်ကန့်သတ်နဲ့မီးပေးနေတယ်ဆိုပေမဲ့လာရမယ့်အချိန်မှာအပြေဝလာတာမျိုးလည်းမရှိတော့လောလောဆယ်တော့မီးမွေးရအလုံးရှုပ်ရှက်ခတ်နေတဲ့မီးမွေးရအလုံးရှုပ်သက်သာတဲ့ gas မီးမွေးနဲ့ချက်ပြုတ်နေရတာပေါ့မနေ့ကတော့ gas ကုန်နေလို့ဆိုင်မှာသွားပြေးလိုက်တယ်အရင်လိုချက်ချင်းမရဘူးတရက်ဆောင်ရတယ်လက်ခွဲယူရောင်းနေရလို့အရင်လိုဝဲတလောက်လဲရောင်းမပေးနိုင်လောက်ဘူးတဲ့ဆိုင်ကပြောတယ်အချိန်ဒီမကောင်းတော့ရင်တော့ရိုးရမပြတ်မီးသွေးတို့ထင်းတို့ပဲပြန်လဲပြန်လှည့်ရတော့မှာပေါ့လို့မြောက်ကုန်မြို့နယ်ကအင်ရှင်မတူကဆိုပါတယ် LPG gas ဈေးကွက်အတွက်မှာခွဲတမ်းမရတဲ့အတွက်ရောင်းချနိုင်မှုပမာဏနေပါလာတယ်လို့ဆိုကြပေမဲ့ဈေးကစားဖို့အတွက်ဖြစ်နိုင်ကြောင်း gas ဆိုင်လုပ်ငန်းရှင်တို့ကဆိုပါတယ်စည်းစားနိုင်ဖို့အတွက်ထုတ်မြောင်းသေးတာလည်းဖြစ်နိုင်တဲ့ကုန်သေးတွေလက်ထဲ gas ကမရှိတော့ဘူးလို့ပြောနေပေမဲ့ရှိနေပြီးဈေးကွက်ဆောင်ရတာလည်းဖြစ်နိုင်တဲ့အခုကဈေးကထပ်တန်နိုင်ခြင်းလည်းရှိနေတာကိုလို့သူကဆိုပါတယ်အိမ်သုံးတောင်းွေတွေဟာမြန်မာနိုင်ငံမှာထွက်ရှိပေမဲ့တိုင်းနိုင်ငံလုံးအတိုင်းအတာအနေနဲ့လုံလောက်တဲ့အတီထွက်ရှိမှုနေပါတာကြောင့်ပြည်ပနိုင်ငံတွေကတင်သွင်းနေရတာဖြစ်ပါတယ် LPG တောင်းွေကိုမြန်မာနိုင်ငံအနေပိုင်းဒေတာတချို့နဲ့ AR တိုင်းအတွင်းကထွက်ရှိတဲ့သဘာဝတောင်းွေတွေကိုသာထောက်ယူနိုင်တယ်လို့မြန်မာရင်းနှီးတဲ့သဘာဝတောင်းွေလုပ်ငန်းရှာဖွေရေးနဲ့ဖွံ့ဖြိုးရေးဌာနထံကသိရပါတယ် LPG gas တွေကတော့အရင်ကအသုံးပြုသူနေပါခဲ့ပေမဲ့လက်ရှိမှာတော့အသုံးပြုတာတွေတွင်ကျယ်ပြီးတော့စားသောက်ဆန်တွေသာမကနေနိုင်လို့လို gas မီးဖို့တွေကိုအသုံးပြုလျက်ရှိကြတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မွေးနေ့ကုသိုလ်ဖြစ်နေပိုင်ရှင်မဲ့ခွေးလေးတွေအတွက်အလွန်ငွေတွေလူရန်ပေးခဲ့တဲ့ဆိုတဲ့ဝါဆိုမိုးအကြောင်းကိုဖော်ပြပေးကြပါရစေ။ကလင်းတယောက်ဆောင်ဘွားကြီးကအမှုပညာလောကတွေကိုဝင်ရောက်လာခဲ့တဲ့မင်းသမီးကျော်ဝါဆိုမိုးကတော့အခုဆိုရင်လက်ရှိချိန်ထိနဲ့အောင်မြင်မှုတွေရရှိပိုင်ဆိုင်နေစေဖြစ်ပါတယ်။ဝါဆိုမိုးကလူလဲလှရောက်တာမှကပဲနဲ့ဝိပုံစာဝန်ကလည်းခင်ရှင်ပြေတာကြောင့်ပြိသက်တွေနေရာတော့တဲ့သူတယောက်ဆိုရင်လည်းမမှားပါဘူး။မနေ့ကဇွန်လ29ရက်ကတော့ဝါဆိုမိုးရဲ့မွေးနေ့ဖြစ်ပါတယ်။ဝါဆိုမိုးကတော့သူမရဲ့မွေးနေ့မှာကုသိုလ်အဖြစ်နဲ့တရိတ်ဆန်ကင်ရအတွက်အလှငွေကျပ်2သိန်း၊ Oasis Shelter တရိတ်ဆန်ကင်ရအတွက်အလှငွေ1သိန်းအကျဉ်းသားတရိတ်ဆန်ကင်ဟာအတွက်အလှငွေ2သိန်းလှူဒန်းပေးခဲ့တာဖြစ်ပါတယ်။ဝါဆိုမိုးကတော့သူမရဲ့မွေးနေ့ကုသိုလ်အဖြစ်နဲ့ပိုင်ရှင်မဲ့နေတဲ့နာမည်ခွင့်တရိတ်ဆန်လေးတွေအတွက်တက်နိုင်တဲ့လောက်လူတန်းပေးခဲ့တာဖြစ်ပါတယ်မွေးနေ့ရှင်ဝါဆိုမိုးတရအသက်ရှင်အနာမဲ့ပြီးအမှုပညာလောကမှာဒီနေ့မကရှန်ရှန်တော့ကြော်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့မင်္ဂလာမဆောင်ခင်မိန်းကလေးတငယ်ချင်းတွေနဲ့ခီးတွေသွားရင်းနဲ့လွတ်လပ်တာကိုအပြေဝခံစားနေတဲ့သွန်ဆက်ကြောင့်ကိုဖော်ပြပေးကြပါတယ်သွန်ဆက်လို့ပြောလိုက်တာနဲ့ဖြစ်ဖြစ်ဖွဲ့ဖွဲ့နဲ့ချင်းစရာကောင်းတဲ့မိန်းမီတလက်ကိုမြင်အောင်မဲလို့ထင်ပါတယ်သွန်ဆက်ဟာဘီယိုဇက်ကားတွေနဲ့နာမည်ကြော်ကြခဲ့တဲ့မိန်းမီတလက်ဖြစ်ပြီးတော့သူမရဲ့အမှုပညာသက်တမ်းတစ်လျှောက်မှာဇက်ကားပေါင်းရာနဲ့ချင်းရေကူးခဲ့တာဖြစ်ပါတယ်သွန်ဆက်ကတော့သူမရဲ့ချစ်သူစီကနေလက်ထပ်ခွင့်တောင်းခံခဲ့ရတာမလို့မကြခင်ချိန်တွင်းမှာလက်ထပ်တော်မှာဖြစ်ပါတယ်။သွန်ဆက်ကတော့အိမ်တော်မပြုတ်သေးခင်လွတ်လပ်တဲ့အပြုတ်ပွားမှာဒီဇိုင်နာမတ်ပေါ်ခင်တွေနဲ့ယူသနာတဲ့ဆန်နေမြင့်တွေစတဲ့တငယ်ချင်းတွေနဲ့ခီးရီထွားရင်းနဲ့အချိန်ကုန်ဆုံးနေတာတွေ့ရပါတယ်။သွန်ဆက်ကတော့မင်္ဂလာမဆောင်ခင်မင်္ဂလာတငယ်ချင်းတွေနဲ့ခီးရီထွားရင်းနဲ့လွတ်လပ်တဲ့အရာတာကိုပြေဝခံစားနေတာကတော့အရန်ကိုပြောစရာကောင်းပါတယ်။ဆက်လက်ပြီးတော့ Croatia တော်မီ A က400ကျော်လောင်ကျွမ်းနေဆွေချောင်းကိုဖော်ပြပေးကြပါမယ်။ Croatia နိုင်ငံ CEO ဘိုချွန်မှာဇူလိုင်လ29ရက်ကလောင်ကျွမ်းခဲ့တဲ့တော်မီကြောင့်မြေက400ကျော်လောင်ကျွမ်းခဲ့တယ်လို့ Croatia မိသက်တပ်ဖွဲ့မှုကဆိုပါရယ်။လေပြင်းတိုက်ခတ်မှုကြောင့်မိလာမိုဟာမြန်မြန်ဆန်ဆန်ကူးစက်ခဲ့ပေမဲ့အခုတော့ထိန်းချုပ်နိုင်ခဲ့ပြီးတော့လူနေအဆောက်အုံတွေထိခိုက်ပျက်စီးမှုမရှိခဲ့တဲ့ကြောင့်မိသက်တပ်ဖွဲ့မှု Slav ကို Turakovic ကဆိုပါရယ်။အဒရီယာတစ်ကံယူတန်းမှာရှိတဲ့နာမည်ကြီးခီးသွားနေရာစပစ်နီမှာရှိတဲ့ကျွန်းငယ်လေးမှာမိငိတ်သက်ပုံမိသက်သမားတရားကျော်ကိုဖျန့်ချက်ထားကြောင်းနဲ့တူဂါကိုဗစ်ကဆိုပါတယ်ဒူရိုင်ရ25ရက်ကခရိုအေးရှားနယ်ထိပ်တန်းခီးသွားနေရာဖြစ်တဲ့ဒူဘရိုနစ်ရဲ့12ကီလိုမီတာအကွာမှာလေပြင်းတိုက်ခတ်မှုကြောင့်မိတောက်တွေကျရောက်လာခဲ့တာဒူရိုင်ရ26ရက်မှာတော့တော်မီကိုထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတော့အရေးရှိတဲ့တငယ်ချင်းထပ်ဦးထွန်းနဲ့ပုံကိုဝိုင်းရှဲကြတော့လို့
ပိုကောင်းတာလေးတင်ပေးလိုက်တဲ့ဆိုတဲ့အစီအကိုအကြောင်းကိုဖော်ပြပေးကြပါရစေ။အစီအကိုလို့ဆိုင်တာနဲ့ချစ်စရာကောင်းတဲ့ကလေးတယောက်ဆောင်တယောက်ကိုတော့မြင်အောင်မိမယ်လို့ထင်ပါရစေ။အစီအကိုကတော့အခုဆိုရင်အသက်20ကျော်လူငယ်တယောက်ဖြစ်နေတာဖြစ်ပြီးအမှုပညာလောကထဲမှာဆက်လက်ကျင့်နေတဲ့ကသူ့ရဲ့အသက်ရွယ်တဲ့လိုက်ဖက်တဲ့ဇာတ်ကားတွေကိုရိုက်ကူးနေတာဖြစ်ပါရစေ။အရှမောင်းနဲ့ပတ်သက်ပြီးတော့အမြဲတမ်းဝေဖန်ခံနေရတဲ့အစီအကိုဟာပြည့်ရတဲ့ရပိုင်းပါတဲ့ပွဲခန္ဓာတစ်ခုကိုတက်ရောက်ခဲ့ရမှာတငယ်ချင်းဖြစ်တဲ့မော်ရယ်တယောက်ဆောင်ထန်ဦးထွန်းနဲ့ရှင်ပြန်ပြီးတော့ရိုက်ကူးထားတဲ့တပုံကြောင့်ပြတဲ့တဲ့ဆန်တော့တာကိုခံရတာဖြစ်ပါတယ်ဒီအတွက်လည်း ECP ကခါရိုမီလေးနဲ့6ပင်ငါးနဲ့5ပင်ငါးတို့ပေါ်တာဖြစ်ကြရဝဲဝိုင်းရှင်းမဲ့အတူတူပုံကောင်းတာလေးတင်ပေးလိုက်တဲ့ဆိုပြီးတော့တငယ်ချင်းနဲ့ဓာတ်ပုံကိုသူကိုယ်တိုင်သူ့ရဲ့ Facebook မှာတင်ပေးခဲ့ပါတယ် ECP ကတော့အရင်ရှင်လို့နဲ့တငယ်ချင်းထောက်ဦးထွန်းနဲ့ပုံကိုဝိုင်းရှင်းကြလို့စင်မစိုးပေမဲ့ပုံကောင်းတာလေးတင်ပေးမယ်ဆိုပြီးတော့သူကိုယ်တိုင်ဓာတ်ပုံတင်ပေးလာတာဖြစ်ပါတယ်ရှင်